ကြားကြရှိတယ်တစ်ချက်လောက်လိုက်ခဲ့လားပြချင်တာကဒီကောင်လေးပါ bounce export ဖြစ်ပါတယ်ကျွန်တော်ဆက်ဆောင်နေတဲ့အချက်တွေအများကြီးပါတယ် packing မှာကသူကပိုဆက်ဆောင်မှုရှိနေပြန်အဲ့ကောင်လေးကိုချက်ကျွန်တော်တို့ဖောက်ကြည့်ကြရအောင်နော်โอเคသူ့ရဲ့ဘူးဆက်ဆောင်ဖွင့်ခြင်းမှာနေထားလေးကတော်တော်လေးနော်သူ့မှာဘာလဲဆိုတာကျွန်တော်တို့ကြည့်ကြည့်အောင်ခေါင်းလေးကတော့ကျွန်တော်တို့ခေါင်းလေးဖြစ်ပါတယ်ဒီခေါင်းလေးကတော့ကျွန်တော်တို့ sling ခေါင်းနဲ့တူပါပဲသူ့မှာပါတဲ့ခေါင်းလေးက 0.6 ဘော့က20ကနေ25လေး supporting ပေးပါတယ်ဒီခေါင်းလေးကတော့အသွင်ကြိုးလေးဖြစ်ပါတယ်သူထဲမှာuser menu လေးပါမယ် original လေးလေးကြိုးလေးပါမယ်သူ့ဆက်ကလေးကျွန်တော်တို့ထုတ်ကြည့်လိုက်အောင်ဆက်လေးကအနေထားလေးကတော်တော်မိုက်တယ်ဆက်ပုံစံလေးကကျွန်တော် sling နဲ့တူပါပဲပုံစံလေးတူပဲဒါပေမဲ့ကျွန်တော်ဒီကောင်လေးကို unboxing လုပ်ပေးတာကသူ့မှာပါတဲ့ design လေးကိုကျွန်တော်သဘောကျတယ်တကယ်ကိုအပြင်မှာပိုပြီးရောက်ကကြွနေတယ်သူ့မှာပါတဲ့ digital တခြားပါညာတွေကတော့ကျွန်တော် sling နဲ့တူပဲအများကြီးကျွေးလို့ကျွန်တော်မပြောတော့ဘူးသူ့ရဲ့ design နေထားကိုတော့ဒီကိုတို့တစ်ချက် show ကြည့်လိုက်ပါခင်ဗျာ